မင်္ဂလာပါခင်ဗျာကျွန်တော်တို့ဒီနေ့နောက်ထပ်သင်ခန်းစာလေးတွေဆက်ပြီးတော့လေ့လာကြည့်ရအောင်ပါဒီနေ့သင်ခန်းစာလေးမှာကျွန်တော်ကဒီဖုန်းနဲ့ကွန်ပျူတာနဲ့ချိတ်ဆက်ပြီးတော့ data တွေအပြန်အလှန်ကူးတဲ့နည်းလမ်းကိုဒီသင်ခန်းစာလေးမှာကျွန်တော်ကလက်တွေ့သင်ပြပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့တခါလေကြာရင်ကွန်ပျူတာနဲ့လှုပ်လှုပ်ထားတဲ့ဒီ data file တွေကိုကျွန်တော်တို့ဖုန်းထဲမှာကူးပြီးတော့ကြည့်ကျင်တယ်ပေါ့နော်ဒါမှမဟုတ်ကျွန်တော်တို့ဖုန်းထဲရစကားတွေကိုကျွန်တော်တို့ကွန်ပျူတာထဲမှာထည့်ပြီးတော့ကြည့်ကျင်တယ်ဒီလိုအခါမျိုးတွေမှာဆိုကျွန်တော်တို့ဖုန်းနဲ့ကွန်ပျူတာနဲ့ချိတ်ဆက်ပြီးတော့မှ data တွေအပြန်အလှန်ကူးတဲ့နည်းလမ်းတွေကိုသိထားမှကျွန်တော်တို့ကကောင်းကောင်းမွန်မွန်အသုံးပြုထက်မှာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ကဖုန်းနဲ့ကွန်ပျူတာနဲ့ချိတ်ဆက်ပြီးတော့ data တွေအပြန်အလှန်ကူးလို့ရမယ့်နည်းလမ်း၃ခုရှိပါတယ်။တခြားနည်းလမ်းတွေလည်းရှိအောင်မယ်ပေါ့နော်။လက်ရှိကျွန်တော်ဒီသင်ပြပေးမယ့်နည်းလမ်းကနည်းလမ်း၃ခုနဲ့သင်ပြပေးမှာဖြစ်ပါတယ်။နံပါတ်1နည်းလမ်းအနေနဲ့ကျွန်တော်တို့ဘာကိုအသုံးပြုပြီးတော့ဖုန်းနဲ့ကွန်ပျူတာ data တွေအပြန်အလှန်ကူးမလဲဆိုရင်ကျွန်တော်တို့ဖုန်းမှာဆိုကျွန်တော်တို့ဇက်ပြာ software လေးပါတယ်ဒီလိုပဲကျွန်တော်တို့ computer မှာဆိုရင်လည်းဇက်ပြာ software လေးကျွန်တော်တို့ထည့်ထားရမှာပေါ့နော်ကျွန်တော်တို့ computer ထဲမှာတကယ်လို့ဇက်ပြာ software ကမပါသေးဘူးဆိုရင်လည်းကိုယ်ကိုယ်တိုင်ကျွန်တော်တို့ internet ပေါ်ကနေပြီးတော့ download ဆွဲပြီးတော့ဇက်ပြာ software လေးကို install လုပ်လို့ရပါတယ် install လုပ်တဲ့နည်းလေးကိုလည်းကျွန်တော်ဒီမှာတစ်ခါတည်းပြောပြပေးပါမယ်ဒါကတော့ကျွန်တော်တို့ဒီကိုယ့်ရဲ့ computer ထဲမှာဇက်ပြာ software မပါနေသေးတဲ့သူတွေအတွက်ပေါ့နော်တကယ်လို့ဆိုရင်ဒီနောက်တစ်ခုကကျွန်တော်တို့ computer ထဲမှာဇက်ပြာ software တော့ပါတယ်ဒါပေမဲ့ကျွန်တော်တို့ဖုန်းနဲ့ချိတ်တဲ့အခါမှာလုံးဝကျွန်တော်တို့ချိတ်လို့မရတဲ့အခါမျိုးတွေလက်ရှိတယ်ဒါကကျွန်တော်တို့ဘာကြောင့်လဲဆိုရင်ဇက်ပြာ software version နဲ့ကျွန်တော်တို့ဒီလက်ရှိအသုံးပြုနေတဲ့ computer ရဲ့ window version နဲ့ကျွန်တော်တို့မကိုက်တဲ့အတွက်ကန့်ညင်မှုမရှိတဲ့အတွက်ကျွန်တော်တို့ဇက်ပြာအချင်းချင်းချိတ်တဲ့အခါမှာလည်းကျွန်တော်တို့မချိတ်တာတွေကိုတွေ့ရတယ်ပေါ့နော်ဒီတော့တကယ်လို့ကိုယ့်ရဲ့ computer မှာဇက်ပြာ software ကတော့ရှိပါတယ်ဒါလုံးဝကျွန်တော်တို့ဇက်ပြာ software ကချိတ်လို့မရဘူးဆိုရင်လည်းကျွန်တော်တို့ဇက်ပြာ software လေးကိုပြန်ပြီးတော့မှ uninstall ဖြုတ်ချမယ်ပြီးရင်ကျွန်တော်တို့ internet ပေါ်ကနေပြီးတော့ပြန်ပြီးတော့ download ဆွဲမယ်နောက်ကျွန်တော်တို့ဒီ software ဖြုတ်ချတာကျွန်တော်တို့ဘယ်ကနေပြီးတော့ဖြုတ်ချလို့ရလဲဆိုရင်ကျွန်တော်တို့အရင်ဆုံး window နဲ့ r နဲ့ကိုနှိပ်ပြီးတော့ run ဆိုတဲ့ဘောက်လေးကိုခေါ်ပေးရမယ်နော် keyboard ကနေပြီးတော့ window logo ရဲ့ r ကိုနှိပ်ပြီးတော့ run ဆိုတဲ့ဘောက်လေးကိုခေါ်လိုက်မယ်ပြီးရင်ကျွန်တော်တို့ဒီရဲ့ run ဘောက်ထဲမှာ appwiz.cpn ဆိုပြီးတော့မှ run command လေးရိုက်ပေးရမယ်စလုံးပေါင်းလွဲလို့တော့မရဘူးနော်ဒါတွေကကျွန်တော်တို့ဒီရဲ့နေရာလေးကကိုယ့်ရဲ့ computer ထဲမှာကိုယ်အသုံးမလုပ်တဲ့ software တွေကိုပြန်ပြီးတော့ install လုပ်တဲ့နေရာလေးဖြစ်ပါတယ်ဒါလေးကျွန်တော်တို့ရေးပြီးသွားပြီဆိုရင်တော့ okay ကိုနှိပ်လိုက်ပါမယ် okay နှိပ်လိုက်လို့ဆိုရင်ကျွန်တော်တို့ computer ထဲမှာ software တွေတင်ထားသမျှ software တွေအားလုံးကျွန်တော်တို့ရှိတဲ့နေရာလေးကိုရောက်သွားတယ်ဒီနေရာလေးမှာကိုယ်အသုံးမလုပ်တဲ့ software တွေအားလုံးကိုကျွန်တော်တို့ဖြုတ်ချလို့ရတယ်အခုဒီမှာကျွန်တော်တို့ဇက်ပြာ software လေးကတကယ်လို့ဇက်ပြာချင်းချင်းကူးတဲ့အခါမှာဒီမချိတ်တဲ့ပြဿနာတွေဖြစ်နေတယ်ဆိုရင်အရင်ဆုံးကျွန်တော်တို့ဒီနေရာလေးကိုလာပြီးတော့မှ uninstall ဖြုတ်ချလိုက်မယ်ပြီးမှ internet ပေါ်ကနေပြီးတော့ကျွန်တော်တို့ software ရှာပြီးတော့ download ဆွဲမယ်ပြန်ပြီးတော့ install လုပ်မယ်ပေါ့နော်အခုလောလောဆယ်ဒီရဲ့ software လေးကိုကျွန်တော်တို့ဖြုတ်ချခြင်းနဲ့ဆိုရင်တော့သူ့ပေါ်မှာ right click နေလိုက်ရုံပဲ uninstall ဆိုတာလေးကျွန်တော်တို့ပေါ်လာပါလိမ့်မယ်ဒါလေးနဲ့ကျွန်တော်တို့ uninstall ဆိုတာလုပ်လိုက်တဲ့ဆိုရင်ကျွန်တော်တို့ computer ထဲမှာဇက်ပြာ software ကရှိမှာမဟုတ်တော့အခုဒီမှာတော့ကျွန်တော်ကဒီလုံမပြတော့ဘူးနော်လုံနည်းလေးကိုပဲပြတာပါတကယ်လို့ကိုယ့်ရဲ့ computer မှာဒီဇက်ပြာ software ကမချိတ်ဘူးဖြစ်နေဒီနေရာလေးမှာလာပြီးတော့ပြုလုပ်တတ်အောင်လုပ်ပါအခုဒါဆိုရင်ကျွန်တော်တို့ software ဖြုတ်ချလို့ရတဲ့နည်းလမ်းလေးလည်းကျွန်တော်တို့သိသွားပြီပြီးရင်နောက်တစ်ခုကျွန်တော်တို့ဖြုတ်ချပြီးသွားပြီဆိုရင်ပြန်ပြီးတော့ကျွန်တော်တို့ဒီ software ကို download ဆွဲပေးရမှာပေါ့နော်အဲ့တော့ကျွန်တော်တို့က software ကို download ဆွဲမှာဆိုရင်အရင်ဆုံးကျွန်တော်တို့မလုပ်မလဲကျွန်တော်တို့ကိုယ့်ရဲ့ computer မှာ internet ချိတ်ပေးရပါမယ်ဒါကြောင့်ကျွန်တော်တို့ internet လေးချိတ်လိုက်မယ်အဲ့ဒီနေရာလေးမှာကျွန်တော်တို့နှိပ်လိုက်မယ်ပြီးရင်ကျွန်တော်တို့ကိုယ့်ရဲ့အိမ်မှာ wifi ရှိရင်လည်းဒီကိုယ့်အိမ်မှာရှိတဲ့ wifi နဲ့ချိတ်ပေါ့နော်ဒါမှမဟုတ်ကျွန်တော်တို့ဖုန်းနဲ့အသုံးပြုခြင်းနဲ့ဆိုရင်လည်းဖုန်း data နဲ့ကိုယ့်ရဲ့ဖုန်းမှာဒါ wifi hotspot လေးကျွန်တော်တို့လွှင့်လိုက်မယ်လွှင့်ပြီးသွားပြီဆိုမှကျွန်တော်တို့မလုပ်မလဲဒီနေရာလေးမှာလာပြီးတော့ internet လေးချိတ်လိုက်မှာဖြစ်ပါတယ်အခုဒီမှာဒီမှာကျွန်တော်တို့ internet လေးချိတ်လိုက်မှာပေါ့နော် connect ဆိုပြီးတော့ကျွန်တော်တို့လုပ်လိုက်ပါမယ်internet ချိတ်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီ zapier software လေးကို download ဆွဲချင်တာဖြစ်တဲ့အတွက်ကျွန်တော်တို့ software တွေ download ဆွဲချင်တယ်ဆိုဘယ်အမြင်သွားပြီးတော့ဆွဲလို့ရလဲဆိုရင်ကိုယ့်ရဲ့ computer ထဲမှာရှိတဲ့ကိုယ်အသုံးပြုမဲ့ internet browser တစ်ခုခုကနေပြီးတော့ကျွန်တော်တို့အသုံးပြုပြီးတော့ဒါ download သွားပြီးတော့ဆွဲလို့ရတယ်ပေါ့နော်အခုလောလောဆယ်ကိုကဘယ် browser ကိုအသုံးပြုမှလဲကိုကြိုက်တဲ့ browser ကိုအသုံးလို့ရတယ်ဒီမှာကျွန်တော်တို့ Google Chrome လေးကိုပဲသုံးမှာဖြစ်တဲ့အတွက် Chrome browser လေးကိုကျွန်တော်တို့ဖွင့်လိုက်မယ်ပေါ့နော်ဒါကကျွန်တော်တို့ Zapier software ကို download ဘယ်အနေနဲ့ဆွဲရမလဲဆိုတော့
သူတွေအတွက်လည်းကျွန်တော်တို့သိသွားအောင်လုပ်ပါနော်တကယ်လို့ကိုကဇက်ပြာဆော့ဝဲမှာမဟုတ်ဘူးကိုရဲ့ကွန်ပျူတာထဲမှာ Zoom application လိုမျိုးဒီ software လေးတွေ download ဆွဲခြင်းနဲ့ဆိုရင်လည်းအခုနီလန်အတိုင်းလေးကျွန်တော်တို့ရှာရိုက်ပြီးတော့ရှာလို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာဒီထဲကနေပြီးတော့အခုလောလောဆယ်ဇက်ပြာဆော့ဝဲကို download ဆွဲခြင်းတာဖြစ်တဲ့အတွက် ZAPYA ဇက်ပြာ for PC ဆိုပြီးတော့ကျွန်တော်တို့ရိုက်လိုက်မယ်ပြီးရင်ကျွန်တော်တို့ enter လေးခေါက်လိုက်ပါမယ်စပ်ပြား for PC ဆိုပြီးတော့ကျွန်တော်တို့ရိုက်ပေးရမယ်เนาะဘာလို့ PC ဆိုလို့ရိုက်ပေးရလဲဆိုကျွန်တော်တို့ကွန်ပျူတာအတွက်လာတဲ့ software တိုင်း software တိုင်းကကွန်ပျူတာအတွက်လာတာရှိတယ်ကျွန်တော်တို့ဖုန်းတွေအတွက်လာတာရှိတယ်ဒီ Android အတွက်လာတာရှိတယ် iOS အတွက်လာတာရှိတယ်ဒီ Windows အတွက်လာတာရှိတယ်ပေါ့เนาะ software တွေကတစ်ခုနဲ့တစ်ခုဒီအသုံးပြုရတာချင်းတွေကဒီ install ပြုလုပ်ရတာချင်းတွေကသူ့ရဲ့ဒီ Windows machine တွေပေါ်မူတည်ပြီးတော့မှကွဲပြားသွားတာဖြစ်တဲ့အတွက်ကျွန်တော်တို့ကအခုလက်ရှိကကွန်ပျူတာပေါ်မှာ install ပြုလုပ်ချင်တာဖြစ်တဲ့အတွက်ဒါဇက်ပြား for PC ဆိုပြီးတော့မှကျွန်တော်တို့ရိုက်ပေးရတာဖြစ်ပါတယ် PC ဆိုတာကကျွန်တော်တို့ personal computer ကိုပြောတာเนาะအခုကျွန်တော်တို့ဒီလိုမျိုးရိုက်ပြီးသွားပြီဆိုရင်သူကဒီမှာဇက်ပြားနဲ့ပတ်သက်တဲ့အမ်ဖိုင်လေးတွေသူကကြာလာတယ်ပေါ့လင့်လေးတွေကြာလာအဲ့တော့ကျွန်တော်တို့ဒီထဲကနေပြီးတော့ကျွန်တော်တို့ဒီမှာဇက်ပြား download free for windows ဆိုရဲ windows 10 7.8 ဆိုတဲ့ဒီဖိုင်လေးတွေကိုကျွန်တော်တို့နှိပ်လိုက်မယ်เนาะဒီရဲ့လင့်လေးတွေကိုကျွန်တော်တို့ဝင်ပြီးတော့ download ဆွဲလို့ရပါတယ်ကျွန်တော်တို့ဒီမှာဝင်လိုက်တယ်ဝင်လိုက်လို့ဆိုရင်သူကဒီမှာ free download ဆိုပြီးတော့ပြတယ်အခုဒီရဲ့ free download ဆိုတာလေးကိုကျွန်တော်တို့နှိပ်ပြီးတော့မှကျွန်တော်တို့ဒီ download ဆွဲလိုက်လို့ရပါတယ်ဒီမှာကျွန်တော်ကတစ်ချက်သတိထားစရာလေးပြောရမှာကအခုကျွန်တော်တို့က download ဆွဲမဲ့ link လေးတွေတဲ့ကိုဝင်လိုက်တယ်ကိုကအခုဒီမှာဒီလိုမျိုးသူကဒီ box တွေကျလာတယ်ဒါတွေကိုကျွန်တော်တို့လုံးဝဝင်ပြီးတော့မသုံးမိပါစေနဲ့နော်ဘာလို့လဲဆိုဒါတွေကကျွန်တော်တို့က virus တွေကျွန်တော်တို့ဝင်ဝင်လာတာဖြစ်ပါတယ်ကိုကမသိဘူးခုမှကိုကလည်းကွန်ပျူတာအခြေခံသင်တန်းတက်တာတာဒီရဲ့အပိုင်းတွေလုံးဝနားမလည်လို့ဒီကောင်နေရရမ်းပြီးတော့ကျွန်တော်တို့ကဒီမှာ तू က install လုပ်တယ်ဒါဇက်ပြ software install လုပ်ခိုင်းတာလားမသိဘူးဆိုပြီးတော့ကျွန်တော်တို့သွားပြီးတော့ install ပြုလုပ်လိုက်မိတယ်ဆိုရင်ကိုယ့်ရဲ့ကွန်ပျူတာထဲမှာ virus တွေဒါဝင်လာနိုင်တယ်ပေါ့နော်အလွယ်တကူဝင်ရောက်နိုင်တယ်ဒါကြောင့်ကျွန်တော်တို့မလိုအပ်တဲ့ link တွေဆိုလုံးဝမဝင်နဲ့ကိုအသုံးပြုမဲ့ကို download ဆွဲမဲ့ link မှန်ကျွန်တော်တို့သေချာလေးစစ်ပေးရမယ်အဲ့တော့ဒီမှာဆို free download ဒါဇက်ပြအတွက်ဟုတ်မဟုတ်ကျွန်တော်တို့သေချာပြီဆိုမှဒီကောင်လေးကိုကျွန်တော်တို့ click တစ်ချက်နဲ့ download ဆွဲလိုက်ပါအဲ့တော့ကျွန်တော်တို့ကအခုဒီမှာတော့ကျွန်တော်က download ဆွဲမပြတော့ဘူး download ဆွဲပြီးသားလေးရှိလို့ပါနော်တကယ်လို့ဒါလေးကိုနှိပ်လိုက်လို့ဆိုရင်ကျွန်တော်တို့ download ဆွဲပြီးသားဒီ download လေးဆွဲနေပါလိမ့်မယ် download ဆွဲပြီးသွားလို့ဆိုရင်ကျွန်တော်တို့ဘယ်လိုရလာမလဲဆိုတော့ဒီမှာစပြား installer ဆိုပြီးတော့မှသူကခုလို file လေးကျွန်တော်တို့ရလာလိမ့်မယ်အဲ့တော့ဒီက download ဆွဲပြီးသွားပြီဆိုရင် show in folder ဆိုတဲ့အထဲကိုကျွန်တော်တို့ဝင်လိုက်မယ်ဝင်ပြီးသွားပြီဆိုရင်ဒီမှာ तू ကဇက်ပြား installer file လေး download ဆွဲပြီးသားလေးရောက်နေပြီကျွန်တော်တို့ install လုပ်တာလွယ်လွယ်လေးပဲဒီ file လေးကိုကျွန်တော်တို့ double click နှိပ်လိုက်ရုံပဲနှိပ်လိုက်တယ်ဆိုတာနဲ့သူ့ဘာသူကျွန်တော်တို့အလိုလိုစက်သေးကို तू install လုပ်ပြီးသွားလိမ့်မယ်ပေါ့နော်ကျွန်တော်တို့ဘာမှပြုလုပ်စရာမလိုတော့ဘူးကျွန်တော်တို့ install လုပ်ပြီးသွားပြီဆိုရင်ကျွန်တော်တို့အကုန်လုံးကိုပိတ်လိုက်တော့မယ်အကုန်လုံးကိုပိတ်လိုက်တော့မယ်အဲ့တော့ပိတ်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီမှာကိုယ့်ရဲ့ computer ပေါ်မှာ तू ကဇက်ပြား software လေးကျွန်တော်တို့ရောက်ရှိလာမှာဖြစ်ပါတယ်ဇက်ပြား software လေးရောက်လာပြီဆိုရင်ကျွန်တော်တို့စပြီးတော့ဖုန်းနဲ့ကွန်ပျူတာနဲ့ချိတ်ပြီးတော့ data တွေပြန်လည်ကူးလို့ကျွန်တော်တို့ရသွားပြီအဲ့တော့ဒီမှာ internet ချိတ်ထားရင်ကျွန်တော်တို့ပြန်ပြီးတော့မှ discord နဲ့ကျွန်တော်တို့ပြန်လုပ်လိုက်ပါမယ်လုပ်ပြီးသွားပြီဆိုရင်ဒီမှာကျွန်တော်တို့ဇက်ပြား software လေးဖွင့်လိုက်ကွန်ပျူတာမှာလည်းကျွန်တော်တို့ number 1အဆင့်အနေနဲ့ဇက်ပြားကိုအသုံးပြုပြီးတော့ကျွန်တော်တို့ data တွေပြန်လည်ကူးကြည့်လို့ရသွားပြီဒါကြောင့်ကျွန်တော်တို့ဇက်ပြား software လေးဖွင့်လိုက်မယ်ကွန်ပျူတာကနေပြီးတော့လည်းဇက်ပြား software လေးဖွင့်လိုက်တယ်ကျွန်တော်တို့ဖုန်းကနေပြီးတော့လည်းစပြာ software လေးကျွန်တော်တို့ဖွင့်လိုက်မှာဖြစ်ပါတယ်ဒီမှာကျွန်တော်တို့တစ်ချက်ပြောစရာရှိတာကတော့ဖုန်းကနေပြီးတော့ဒီစပြာ software ဖွင့်တဲ့အခါမှာကျွန်တော်တို့ဒီ VPN ချိတ်နေတယ်ကလုံးဝချိတ်မှာမဟုတ်ဘူးဒါကြောင့်ကျွန်တော်တို့ကိုယ့်ရဲ့ဖုန်းမှာ VPN လေးကျွန်တော်တို့ချိတ်ထားရဲဆိုရင်အရင်ဆုံး VPN လေးပြန်ပြီးတော့မှဖြုတ်ပေးမယ်ပေါ့နော်အဲ့တော့ VPN ဖြုတ်ပြီးသွားပြီဖြုတ်လိုက်လို့ဆိုရင်ကျွန်တော်တို့ဒီမှာစပြာအခြေချင်းကျွန်တော်တို့ကူးတာဖုန်းအခြေချင်းကူးတယ်လို့ပဲเนาะတစ်ဖက်က create လုပ်မယ်တစ်ဖက်က join လုပ်မယ်အဲ့တော့ကျွန်တော်တို့ computer ကနေပြီးတော့ create လုပ်ရတာတခါလေးကျရင်ကျွန်တော်တို့အဆင်မပြေဘူးဒီတော့ကျွန်တော်တို့ computer ကနေပြီးတော့ join group လုပ်မယ်တစ်ဖက်ကကျွန်တော်တို့ဖုန်းကနေပြီးတော့ create group လုပ်လိုက်မယ်အခုဒီမှာကျွန်တော်ဖုန်းကနေပြီးတော့ create group လေးကျွန်တော်လုပ်လိုက်ပါမယ်ဖုန်းကနေပြီးတော့ create လုပ်လိုက်တယ်ပြီးရင်ကျွန်တော်တို့ဒီမှာကွန်ပျူတာကနေပြီးတော့ join group ဆိုတာလေးလုပ်လိုက်မယ်သူကနေသူကျွန်တော်တို့ရှာနေတယ်ပေါ့နော်အဲရှာပြီးသွားပြီဆိုရင်ကျွန်တော်တို့ဒီမှာ connect လုပ်လိုက်ပါမယ်ပြီးရင်ကျွန်တော်တို့ဒီ password လေးထည့်လိုက်မယ်ဒါကတော့ကျွန်တော်တို့ဇက်ပြားတွေမှာကိုက password ခံထားရတယ်ဆိုရင်ဒါ password လေးထည့်ပေးရမယ်ပေါ့နော်
GHV ပြီးရင် okay လောက်လိုက်ပါမယ်အခုဒါလေးပဲကျွန်တော်တို့ဒီစပြအချင်းချင်းကျွန်တော်တို့ချိန်ဆက်ပြီးတော့မှဒါ data တွေအပြန်အလှန်ကူးတဲ့နေ့အခုဒါဆိုရင်ကျွန်တော်တို့ဒီမှာဖုန်းကစပြနဲ့ကျွန်တော်တို့ကွန်ပျူတာကစပြနဲ့ချိန်ဆက်သွားပြီသူကဒီလိုမျိုးလေးကျွန်တော်တို့ပေါ်လာတယ်ဒီပေါက်လေးကိုကျွန်တော်တို့ပိတ်လိုက်မယ်ပြီးရင်ကျွန်တော်တို့ကကွန်ပျူတာတွေကဖိုင်တွေကိုကျွန်တော်တို့ဖုန်းထဲကိုကူးချင်တာဆိုရင်ဒီမှာကျွန်တော်တို့ set file ဆိုတာလေးကိုနှိပ်လိုက်မယ်စာဖိုင်ဆိုတာလေးကိုနှိပ်ပြီးတော့ကိုယ့်ရဲ့ကွန်ပျူတာထဲမှာကိုသိမ်းထားတဲ့ဖိုင်လမ်းကြောင်းကိုကျွန်တော်တို့ရှာမယ်ပေါ့နော်ကိုကဘယ်ထဲမှာသိမ်းထားတာလဲကျွန်တော်တို့ data D ထဲကနေပြီးတော့data D ထဲမှာကျွန်တော်တို့သိမ်းထားတဲ့ design ပို့ထဲကနေပြီးတော့ကိုကဘယ်ဖိုင်လေးကိုကျွန်တော်တို့ကူးချင်တာလဲပေါ့နော်ကိုကူးချင်တဲ့ဖိုင်လေးတွေကိုကျွန်တော်တို့ရှာပြီးတော့မှကူးလို့ရပါတယ်အခုဒီမှာကျွန်တော်တခုခုကူးလိုက်မယ်icon လေးတွေထဲကနေပြီးတော့အဲ့ကျွန်တော်တို့ DI offer icon လေးကျွန်တော်တို့ကူးချင်တယ်ဆိုလဲ DF ပုံလေးကိုဆက်လက်ပေးပြီးရင်ကျွန်တော်တို့ open ဆိုပြီးတော့နှိပ်လိုက်တာ ਨੇ ဒီမှာကျွန်တော်တို့ကူးပြီးသားလေးဖြစ်သွားမယ်ပေါ့နော်ဒီလိုပဲကျွန်တော်တို့နောက်တစ်ခေါက်ထပ်ပြီးတော့ကူးချင်တယ်ဆိုရင် corner ဆိုတဲ့နေရာလေးကိုပြန်လာမယ်ပြီးရင် send file ဆိုတဲ့ထဲကိုသွားပါမယ်ပြီးရင်ကျွန်တော်တို့ data D ရဲ့ကကျွန်တော်တို့ design ပို့ရဲကနေပြီးတော့ဒီမှာကူးချင်တဲ့ file လေးတွေကျွန်တော်တို့ဝင်လိုက်မယ်ပေါ့နော်ဒီကောင်လေးကူလိုက်မယ် open ဆိုပြီးတော့နှိပ်လိုက်ပါမယ်သူကကျွန်တော်တို့ဒီမှာကူးနေတာလေးကိုတွေ့ရပါလိမ့်မယ်ဒါကကျွန်တော်တို့ဖုန်းနဲ့ကွန်ပျူတာနဲ့ချိတ်ဆက်ပြီးတော့မှစပြာကိုအသုံးပြုပြီးတော့ data တွေအပြန်အလှန်ကူးလို့ရတဲ့နည်းလမ်းလေးပါဒါဆိုရင်ကျွန်တော်တို့ဒီနည်းလမ်းလေးကိုအသုံးပြုပြီးတော့ကျွန်တော်တို့ဖုန်းနဲ့ကွန်ပျူတာနဲ့ချိတ်ဆက်ပြီး data တွေအပြန်အလှန်ကူးတတ်လောက်မယ်လို့ထင်ပါတယ်နော်အခုဒါဆိုဒါကကျွန်တော်တို့နံပါတ်1ကူးလို့ရမယ်နည်းလမ်းလေးပါနောက်တစ်ခုကကျွန်တော်တို့နံပါတ်1နီလန်လေးကအခုဒါဆိုကျွန်တော်တို့ဇပြ software ကြီးပိတ်လိုက်တော့မယ်နော်နံပါတ်1နီလန်လေးကကျွန်တော်တို့ကိုယ့်ရဲ့ computer မှာဇပြ software ကလည်းလုံးဝကျွန်တော်တို့မထည့်ထားသေးဘူးကျွန်တော်တို့ file နဲ့လည်းဖုန်းနဲ့ computer နဲ့ချိတ်ဆက်ပြီးတော့ data လည်းကျွန်တော်တို့အရေးတကြီးကူးဖို့ကျွန်တော်တို့လိုအပ်လာတဲ့အခါမျိုးမှာနောက်တနည်းကကျွန်တော်တို့ဘယ်နီလန်နဲ့ကူးလို့ရလဲဆိုရင်ဖုန်းအားသွင်းချိုးကိုကျွန်တော်တို့အသုံးပြုပြီးတော့ကူးလို့ရပါတယ်အဲ့တော့ကျွန်တော်တို့ကိုဒီဖုန်းမှာကျွန်တော်တို့အသွင်းချိုးလေးထိုးထားမယ်ကွန်ပျူတာမှာလည်းကျွန်တော်တို့ဒီဖုန်းအသွင်းချိုးလေးနဲ့ထိုးလိုက်မယ်ပေါ့နော် USB ကျွန်တော်တို့ဒီအသွင်းချိုးခေါင်းလေးကိုဖြုတ်ပြီးတော့ဒီ USB ပေါက်လေးမှာဒီအသွင်းချိုးခေါင်းထိုးတဲ့အပေါက်လေးနဲ့ထိုးလိုက်မယ်ဖုန်းမှာလည်းကျွန်တော်တို့အသွင်းချိုးလေးထိုးလိုက်မယ်အဲ့တော့ကျွန်တော်တို့ထိုးလိုက်တာနဲ့ကျွန်တော်တို့ဘလိုမျိုးလေးတက်လာလဲဆိုရင်ကျွန်တော်တို့ဒီမှာတစ်ချက်ပြပေးပါမယ်အခုလောလောဆယ်တော့ကျွန်တော်ကဒီဖုန်းအသွင်းချိုးလေးကနားမှာမရှိတဲ့အတွက်စတစ်လေးနဲ့ပြပေးမယ်နော်စတစ်ထိုးလိုက်တာနဲ့ကျွန်တော်တို့အတူတူပါပဲကိုစတဲ့လေးထိုးလိုက်ပြီဒီစတဲ့လေးထိုးလိုက်တဲ့အချိန်မှာသူကဒီ notify လေးတက်လာလိမ့်မယ်ပေါ့နော်ကျွန်တော်တို့ဒီ data တွေကူးလို့ရတဲ့ပုံစံမျိုးလေးသူကတက်လာလိမ့်မယ်ဒါလေးကိုကျွန်တော်တို့တက်မတက်ကြည့်ဖို့ရအတွက်ကိုယ့်ရဲ့ဖုန်းနဲ့ချိန်မချိန်ကြည့်ဖို့ရအတွက်ဘယ်ကနေပြီးတော့ဝင်လို့ရလဲဆိုရင်နီလန်3ခုနဲ့ဝင်လို့ရပါတယ်နံပါတ်1အနေနဲ့ this pc ပေါ်မှာနှစ်ချက်နှိပ်ပြီးတော့ကျွန်တော်တို့ဒီနေရာလေးကိုဝင်ပြီးတော့ကြည့်လို့ရတယ်နောက်တစ်ခုက this pc ပေါ်မှာမနှိပ်တတ်ဘူးဆိုလဲကျွန်တော်တို့ဒီအောက်က test bar ပေါ်မှာ folder ပုံစံလေးရှိပါတယ်ဒီရဲ့ folder ပုံစံလေးပေါ်မှာနှစ်ချက်နှိပ်ပြီးတော့လဲကျွန်တော်တို့ဒီနေရာလေးကိုဝင်လို့ရမှာဖြစ်ပါတယ်တကယ်လို့ဒီကနေလည်းမဝင်ချင်ဘူး keyboard shortcut နဲ့ဝင်ချင်တယ်ဆိုရင်တော့ window logo နဲ့ email ကိုနှိပ်ပြီးတော့ကျွန်တော်တို့ဒီနေရာလေးကိုဒါဝင်ကြည့်လို့ရပါတယ်ကျွန်တော်တို့အခုဒီမှာဆိုရင်မချိတ်သေးဘူးနော်မချိတ်သေးတဲ့အတွက်စတင်လေးကျွန်တော်ထိုးလိုက်ပါမယ်အခုဒီမှာစတေလေးထိုးလိုက်တဲ့အတွက်သူကစတေပုံစံလေးတက်လာဒါလေးကကျွန်တော်ကလောလောဆယ်အသွင်းချိုးလေးအနားမှာမရှိတဲ့အတွက်ဒါအသွင်းချိုးနဲ့ပြပေးလို့မရတာပေါ့နော်ကိုယ့်ရဲ့ဒီဖုန်းနဲ့ဒါအသွင်းချိုးလေးချိန်လိုက်တယ်ဆိုဒီမှာကိုယ့်ရဲ့ဖုန်းပုံစံလေးဖုန်း icon လေးသူကတက်လာလိမ့်မယ်အခုလိုမျိုးလေးအဲ့တော့ကျွန်တော်တို့ကဒီအသွင်းချိုးနဲ့ချိန်တဲ့အခါမှာလေအသွင်းချိုးကမကောင်းနေဘူးဒီပြက်နေတယ်ဆိုရင်တော့ဒါချိတ်လို့ရမှာမဟုတ်ဘူးเนาะတက်မလာဘူးဆိုရင်တော့ဒါအသွင်းချိုးနဲ့ချိတ်တာလုံးဝမတက်ဘူးဆိုရဲသူတွေလည်းရှိရဲ့အဲ့တော့ဘာလို့မရတာလဲဆိုတော့ဖုန်းအသွင်းချိုးမကောင်းလို့ပါအသွင်းချိုးအစ်စ်လေးဝယ်ပြီးတော့စမ်းကြည့်လို့ဆိုရင်တော့လုံးဝကျွန်တော်တို့တက်လာလိမ့်မယ်ပေါ့เนาะအဲ့တော့အခုဒီမှာဖုန်းအသွင်းချိုးလေးထိုးလိုက်တဲ့အခါမှာကျွန်တော်တို့ကတက်လာပြီဆိုရင်ဒီကျွန်တော်တို့စဉ်းစားရမှာက
ဖုန်းထဲကဓာတ်ပုံတွေဗီဒီယိုတွေကိုကွန်ပျူတာထဲကိုကူးချင်တာလားဒါမှမဟုတ်ကွန်ပျူတာထဲကဓာတ်ပုံတွေဗီဒီယိုတွေကိုဖုန်းထဲကိုကူးချင်တာလားအဲ့တော့အပြန်အလှန်ကျွန်တော်တို့ကစဉ်းစားပေးရမယ်ဖုန်းထဲကဓာတ်ပုံတွေဗီဒီယိုတွေကိုကူးချင်တယ်ဆိုဖုန်းထဲကိုအရင်ဝင်မယ်ကိုကူးချင်တဲ့ဖိုင်တွေ copy ကူးခဲ့မယ်ပြီးမှကွန်ပျူတာထဲကိုပြန်လာမယ်ကွန်ပျူတာထဲမှာသွားပြီးတော့ပေးချပေးရမယ်ပေါ့ဒီလိုပဲကျွန်တော်တို့ကကွန်ပျူတာထဲမှာရှိတဲ့ဓာတ်ပုံတွေဗီဒီယိုတွေကို copy ကူးချင်တယ်ဆိုရင်ကွန်ပျူတာထဲမှာရှိတဲ့ကိုသိမ်းထားတဲ့ဖိုင်လမ်းကြောင်းနေရာမှာအရင်ဆုံးသွားပြီးတော့ရှာမယ် copy ကူးခဲ့မယ်ပြီးမှကျွန်တော်တို့ဖုန်းထဲကိုလာပြီးတော့ကျွန်တော်တို့ပေးချမယ်ပေါ့အခုလောလောဆယ်ကျွန်တော်တို့ဒီမှာကွန်ပျူတာထဲမှာရှိတဲ့ဓာတ်ပုံတွေဗီဒီယိုတွေကိုဖုန်းထဲကိုကျွန်တော်တို့ထည့်လိုက်မယ်ပေါ့နော်အခုဒီမှာတော့ကျွန်တော်တို့စတစ်လေးချိန်ထားဆိုတော့စတစ်ထဲကိုကူးလိုက်မယ်အဲ့တော့ကွန်ပျူတာထဲမှာရှိတဲ့ဖိုင်တွေကိုကူးချင်တာဆိုတော့ကျွန်တော်တို့ကွန်ပျူတာထဲကိုကျွန်တော်တို့အရင်ဝင်လိုက်ပါတယ်ပြီးရင်ဒီဇိုင်းပို့တွေကနေပြီးတော့မှကျွန်တော်တို့တစ်ခုခုကျွန်တော်တို့ဝင်လိုက်မယ်ပေါ့နော်တူတိုရီယယ်တွေကိုကျွန်တော်တို့ဝင်လိုက်မယ်အဲပြီးရင်ဒီထဲကနေပြီးတော့ကိုကူးကျင်တဲ့ file လေးတစ် file လောက်ကျွန်တော်တို့ copy ကူးလိုက်အခုဒီဖတ်ဒီပုံလေးကျွန်တော်တို့နမူနာအနေနဲ့ copy ကူးမယ်ဆိုပါစို့နော်ဒီပုံလေးကိုကျွန်တော်တို့ copy ကူးလိုက်တယ်အဲ control c နဲ့ copy ကူးခလိုက်မယ်ဒါမှမဟုတ် define ဒီအကုန်လုံးအားလုံးကိုကျွန်တော်တို့ copy ကူးကျင်တာလားဒါဆိုလဲကျွန်တော်တို့ control a နဲ့ select all ပေးလိုက်ရုံနဲ့အကုန်လုံးသူက select all ဖြစ်သွားမယ်ပေါ့နော် control a နဲ့ပေးလိုက်တယ်ဆိုရင်အကုန်လုံး select all ဖြစ်သွားပါလိမ့်မယ်ဒီလိုမျိုး select all ဖြစ်သွားပြီဆိုမှ control c နဲ့ copy ကူးပြီးမှကျွန်တော်တို့ဒီစတက်ထဲကိုပြန်သွားပြီးတော့ထည့်ပေါ့နော်အခုလောလောဆယ်ဒီမှာအကုန်လုံးမကူးချင်တာဖြစ်တဲ့အတွက် file လေးတစ် file တော့ကျွန်တော်တို့ copy ကူးလိုက်မယ် on to chat cpu ဆိုတဲ့ဒီ video record video လေးကို copy ကူးလိုက်မယ်ပေါ့နော်အဲ့တော့ copy ကူးချင်တဲ့အခါမှာ keyboard ကနေပြီးတော့ control c ကိုနှိပ်ပြီးတော့ copy ကူးလို့ရသလိုသူ့ရဲ့ file လေးပေါ်မှာကျွန်တော်တို့ right click နှိပ်ပြီးတော့လည်း copy ဆိုတာလေးကိုလုပ်လို့ရပါတယ်ကိုအစင်တည်တဲ့နီးလန်းနဲ့ကျွန်တော်တို့ copy ကူးလို့ရတယ်နော်ပုံသေးပြသမှတ်ထဲကျွန်တော်တို့ဘယ်ဟာကြီးလုံးအောင်မယ်ဆိုပြီးတော့မရှိဘူး control c နဲ့အလွယ်တကူ copy ကူးတဲ့ရင် control c လေးကိုနှိပ်ပြီးတော့ copy ကူးခဲ့လို့ရတယ်တကယ်လို့ control c ကိုကိုကနှိပ်ပြီးတော့ copy မကူးတတ်ဘူးဆိုရင်လည်းကျွန်တော်တို့သူ့ရဲ့ file ပေါ်မှာ select လေးပေးတာ right click နှိပ်ပြီးတော့မှ copy ဆိုတာလေးကိုယူခဲ့လိုက်မယ်ဒါလေးကတော့ကျွန်တော်တို့ control c နဲ့ဆိုင်ပို့ပြီးတော့စိတ်ချရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကိုယ့်ရဲ့ computer ထဲမှာရှိတဲ့ file တွေကိုကူးကျင်တဲ့ file တွေကို copy ကူးပြီးသွားပြီဆိုရင်ကျွန်တော်တို့ဘယ်ကိုပြန်သွားပေးရမလဲဆိုရင်ဒီဘက်ဘေးလေးမှာ this pc ဆိုတဲ့ထဲကိုပြန်သွားမယ်ပြီးရင်ကိုပေးချခြင်းတဲ့ phone လေးထဲကိုကျွန်တော်တို့ပြန်သွားမယ်ပေါ့နော်အခုဒီမှာတော့စတစ်လေးနဲ့ပြပေးတာဆိုတော့စတစ်ထဲကိုဝင်လိုက်ပါမယ်ပြီးရင်ကိုချခြင်းတဲ့နေရာလေးမှာ right click နဲ့ပေးချလို့ရတယ်လို့ကျွန်တော်တို့ control နဲ့ v နဲ့ကိုနှိပ်ပြီးတော့လည်းပေးချလို့ရပါတယ်ကျွန်တော်တို့အခုဒီမှာဆိုရင်သူကအဲ copy ကူးပြီးသားလေးကျွန်တော်တို့ရသွားပါပြီဒါကတော့ကျွန်တော်တို့ဖုန်းနဲ့ကွန်ပျူတာနဲ့ချိတ်ဆက်ပြီးတော့ data တွေအပြန်အလှန်ကူးလို့ရမယ်နံပါတ်1နီလန်းလေးဖြစ်ပါတယ်ဒီနီလန်းလေးနှစ်နီးနဲ့ကျွန်တော်တို့လုံးဝအဆင်မပြေနေဘူးဆိုရင်လည်းကျွန်တော်တို့နောက်ထပ်နီလန်းလေးတစ်ခုရှိပါသေးတယ်ဒါကကျွန်တော်တို့ဘာနဲ့ကူးမလဲဆိုရင်ကျွန်တော်တို့ဒီ bluetooth နဲ့ကူးတာပါကျွန်တော်တို့ဖုန်းလေးမှာဆိုကြုံဘူးလားမသိဘူးဒီဖုန်းတစ်လုံးမှာကျွန်တော်တို့ဇက်ပြာဆော့ဝဲမပါဘူးအဲ့တော့ကျွန်တော်တို့ဇက်ပြာအချင်းချင်းချိတ်လို့မရတော့ကျွန်တော်တို့ဘာလုပ်မလဲအဲတစ်ဖက်ကဖုန်းမှာရှိတဲ့ဇက်ပြာကိုကျွန်တော်တို့ bluetooth လေးနဲ့ဖုန်းအချင်းချင်းချိတ်ပြီးတော့ bluetooth နဲ့လှမ်းပြီးတော့ share လုပ်ရတာလေအဲဒီလိုမျိုးပုံစံပဲကျွန်တော်တို့အခုလက်ရှိကွန်ပျူတာမှာဆိုရင်လည်းကျွန်တော်တို့ data တွေပြန်လည်ကူးလို့မရဘူးဆိုရင်ကျွန်တော်တို့ bluetooth ချိတ် bluetooth ကိုအသုံးပြုပြီးတော့မှ data တွေအပြန်လည်ကူးလို့ရပါတယ်အဲ့တော့ bluetooth နဲ့ချိတ်ပြီးတော့အသုံးပြုမယ်ဆိုတော့ကျွန်တော်တို့ဒီကိုယ့်ရဲ့ဖုန်းမှာလည်းဒါ bluetooth လေးဖွင့်ထားလိုက်မယ်ကိုယ့်ရဲ့ဖုန်းမှာလည်းကျွန်တော်တို့ bluetooth လေးဖွင့်ထားလိုက်မယ်ပြီးရင်ကျွန်တော်တို့ကွန်ပျူတာမှာလည်း bluetooth လေးဖွင့်ထားလိုက်မယ်ဒီမှာကျွန်တော်တို့ notification bar လေးရှိတယ်ဒီကောင်လေးကိုကျွန်တော် notification bar လို့ခေါ်တယ်သူ့ message ပုံစံလေးเนาะဒါလေးကိုတစ်ချက်နှိပ်လိုက်မယ်ပြီးရင်ကျွန်တော်တို့ဒီမှာ bluetooth ပုံစံလေးကိုကျွန်တော်တို့တစ်ချက်နှိပ်ပြီးတော့ဖွင့်ထားလိုက်ဖွင့်ပြီးသွားပြီဆိုရင်ကျွန်တော်တို့ဘယ်ကနေပြီးတော့ bluetooth ချိတ်မလဲဆိုရင်ကျွန်တော်တို့ဒီမှာ search bar ကနေပြီးတော့ bluetooth ဆိုပြီးတော့ရိုက်ရှာလိုက်ပါမယ် bluetooth sorry ဟိုကီးဘုတ်ဂျိုလေးဖြုတ်ထားလို့ပါ PNUE လို့ကျွန်တော်တို့ရိုက်လိုက်မယ်เนาะသူကဒီမှာ Bluetooth and other device setting ဆိုပြီးတော့တွေ့ဒီတဲကိုကျွန်တော်တို့ဝင်လိုက်မယ်ဒါတော့ကျွန်တော်တို့ဒီဖုန်းနဲ့ကွန်ပျူတာနဲ့ Bluetooth နဲ့ Bluetooth ကိုအသုံးပြုပြီးတော့ချိတ်ဆက်ပြီးတော့ကူးတဲ့နေလဲเนาะအဲ့တော့ဒီမှာကျွန်တော်တို့ကပထမဆုံးစပြီးတော့ချိတ်တဲ့အခါမှာဒီနေရာလေးမှာကျွန်တော်တို့ရွေးချယ်ပေးရအဲ့တော့ app Bluetooth app bluetooth or other device ဆိုတဲ့နေရာလေးကိုကျွန်တော်တို့ click တစ်ချက်နှိပ်မယ်ပြီးပြီဆိုရင်ကျွန်တော်တို့ဒီမှာဒီရဲ့အပေါင်းလက္ခဏာဒီကောင်လေးကိုတစ်ချက်နှိပ်ပြီးတော့ကျွန်တော်တို့ကိုယ့်ရဲ့ကိုချိတ်မဲ့ဖုန်းလေးကိုကျွန်တော်တို့ရှာမယ်ပေါ့နော်ဒီနီလန်းလေးကကျွန်တော်တို့ဖုန်းနဲ့ချိတ်တာမဟုတ်ဘူးတခြားကျွန်တော်တို့ bluetooth speaker တွေနဲ့ကျွန်တော်တို့ bluetooth device တွေနဲ့ချိတ်ချင်တယ်ဆိုရင်လည်းဒီနေရာလေးမှာကျွန်တော်တို့လာပြီးတော့ချိတ်ပေးရမှာဖြစ်ပါတယ်အဲ့တော့ဒီနေရာလေးရှာလိုက်လို့ဆိုရင်သူကချိတ်သွားမယ်ပေါ့နော်
ချိတ်သွားလို့ဆိုရင်ကျွန်တော်တို့ကကူးလို့ရအဲ့တော့ဘယ်ကနေပြီးတော့ကူးမှလဲဆိုရင်ကျွန်တော်တို့ဒီမှာ show hider icon ဆိုတဲ့ဒီမှာမျှအကွင်းလေးရှိတယ်เนาะဒါလေးကိုတစ်ချက်နေလိုက်ရင်ဒီနေရာလေးမှာကျွန်တော်တို့ bluetooth ပုံလေးရောက်လာလိမ့်မယ်သူ့ကိုတစ်ချက်နေမယ်နေလိုက်လို့ဆိုရင်ကျွန်တော်တို့ဒီမှာ sun a file ဆိုတာလေးရှိတယ်ဒီရဲ့ sun a file ဆိုတာလေးကိုကျွန်တော်တို့တစ်ချက်နေမယ်ပြီးရင်ကျွန်တော်တို့ကိုကူးကျင်တဲ့အဲကျွန်တော်တို့ဖုန်းထဲမှာကျွန်တော်တို့သွားပြီးတော့ရွေးပြီးတော့ကူးမယ်ပေါ့နော်အဲ့တော့ဒီဖုန်းလေးထဲမှာကူးမှာဆိုဒါလေးကိုတစ်ချက်နေနှိပ်ဆိုတာကိုနှိပ်ပါမယ်ပြီးရင် browser ထဲကိုသွားပြီးတော့ကျွန်တော်တို့ကိုကူးကျင်တဲ့ file လေးကိုကျွန်တော်တို့သွားဖွင့်လိုက်မယ်ပေါ့နော်အခုဒီထဲကနေပြီးတော့ data ဒီထဲက design ပို့ထဲကနေပြီးတော့လောလောဆယ်ကျွန်တော်တို့မြန်အောင်လို့ဒီပုံလေးပဲကူးလိုက်မယ်နော်ဟုတ်ပန်းဆိုပြီးတော့ဖွင့်လိုက်ပါမယ်နှိပ်ဆိုပြီးတော့လောလိုက်အဲ့တော့ तू ကဒီဘက်မှာပို့နေကွန်ပျူတာဘက်ကနေပို့နေလို့ဆိုရင် तू ကဖုန်းမှာ notify လေးတက်လာလိမ့်မယ်အဲ့တော့ဒီမှာဖုန်းထဲမှာကျွန်တော်တို့ asset ဆိုတာလေးကိုတစ်ချက်လုပ်ပေးရပါမယ် asset မလုပ်ဘူးဆိုရင် तू ကကူးမှာမဟုတ်ဘဲနဲ့ဒီလိုမျိုးကြီးရက်တန်နေမှာပေါ့နော်ဖုန်းကနေပြီးတော့ asset လုပ်လိုက်မှာပဲကျွန်တော်တို့ဒီမှာအဲ तू ကအစိမ်းတန်းလေးပြည့်ပြီးတော့မှကူးပြီးသားလေးဖြစ်သွားမှာဖြစ်ပါတယ်ဒါလေးဖြစ်သွားပြီဆိုရင်တော့ finish ကျွန်တော်တို့လုပ်လဲလို့ရသွားပါပြီအခုဒါကတော့ကျွန်တော်တို့ဖုန်းနဲ့ကွန်ပျူတာနဲ့ချိတ်ဆက်ပြီးတော့မှdata တွေအပြန်အလှန်ကူးလို့ရမယ်နီလန်လေး၃ခုဖြစ်ပါတယ်အဲ့တော့ဒီနီလန်၃ခုထဲကမှကိုအစဉ်ပြေတဲ့နီလန်တစ်ခုကိုရွေးချယ်ပြီးတော့ကျွန်တော်တို့ဖုန်းနဲ့ကွန်ပျူတာနဲ့ချိတ်ဆက်ပြီး data တွေအပြန်အလှန်ကူးလို့ရပါတယ်ဒါဆိုကျွန်တော်တို့ဒီသင်ခန်းစာလေးကိုအစားအဆုံးနားလည်လောက်မယ်လို့ထင်ပါတယ်ကိုယ်တိုင်ပြန်ပြီးတော့မှလက်တွေ့စမ်းကြည့်ပေးပါအကယ်၍ကိုယ်တိုင်ပြင်လို့တဲ့အခါမှာကျွန်တော်တို့မရတဲ့နေရာလေးတွေရှိတယ်နားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ပြန်ပြီးတော့မှမေးမြန်းလို့ရပါတယ်အကယ်၍ Google Drive လေ့ကျင့်ပြီးသွားပြီကိုလည်းအမှန်တကယ်ဖုန်းနဲ့ကွန်ပျူတာနဲ့ချိတ်ဆက်ပြီး data တွေပြန်လည်ကူးတဲ့နေပါပြီဆိုရင်တော့ဒီသင်ခန်းစာလေးရဲ့ comment လေးမှာ DONEDAN ဆိုပြီးတော့ရေးခဲ့ပေးပါဦးခင်ဗျာအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ